လုံးပဲမင်္ဂလာပါရှင်ပရိသတ်ဆွေမျိုးမှကျေးဇူးပါတယ်ကျွန်တော် channel လေးကနေပြီးတော့ပညာရေးစီးပွားရေးကျန်းမာရေးနဲ့လူမျိုးနာပိုင်ဆိုင်ရာအကြောင်းအရာများအပြင်အခြားပူလာရခြင်းနဲ့အကြောင်းအရာလေးများကိုပါအစီအမပြည့်တင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်စတူဒီယိုရဲ့ Facebook page နဲ့ YouTube channel တွေကိုလည်း like follow and subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော် channel ရဲ့တင်ဆက်ပေးတဲ့အကြောင်းအရာလေးများကိုစနစ်သက်တယ်ဆိုရင်လည်း share ပေးသွားဖို့မေးပါနဲ့နော်မှာ channel လေးတွေလည်းမှာပေးပြသပြီဆိုတော့ဒီနေ့ topic ကိုစလိုက်ကြရအောင်ခေါက်မှာတော့ပြောင်းဘူးနဲ့ပတ်သက်ပြီးတော့ဘူးတူတာဖြစ်စေမဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာပါ။ပြောင်းဘူးကိုအင်္ဂလိပ်ဘာသာစကားဖြင့် maize သို့မဟုတ် corn ဟုခေါ်ဝေါ်ကြပြီးတော့မီဆိုအမေရိကတွင်နေထိုင်သူများမှတမိုင်းမတင်မီခေတ်ကပင်စိုက်ပျိုးရသည့်အသီးနှံဖြစ်အောင်ဆောင်ရွက်ခဲ့ကြပါသည်။ Aztec နှင့် Maya လူမျိုးများကမက္ကဆီကိုတောင်ပိုင်းနှင့်အလယ်ပိုင်းတစ်လျှောက်တွင်ပြောင်းဘူးအမျိုးမျိုးကိုချက်ပြုတ်ရန်နှင့် Nerstamalization ခေါ်သည့်ထုံးရည်နှင့်စိန်၍အခွန်ချွတ်သည့်နည်းဖြင့်ပြင်ဆင်စားသုံးရန်စိုက်ပျိုးခဲ့ကြပါသည်။နောက်ပိုင်းတွင်ပြောင်းမှုသည်အမေရိကတခွင်တွင်ပြန့်နှံ့သွားခဲ့ပါသည်။1250ခုနှစ်မှ1900ခုနှစ်ကြားတွင်အမေရိကတိုက်တစ်ခုလုံးတွင်ပြောင်းမှုကိုရရှိနိုင်လာသည်။ဒေသအတွင်းရှိလူဦးရေထူထပ်သောနေရာနှင့်ထင်ရှားသောနေရာများတွင်ပိုရှန်သောပြောင်းမှုနှင့်ပြောင်းဘူးအမျိုးမျိုးအပေါ်တွင်အခြေခံ၍ကျေပြန်းသောကုံသွဲမှုကွန်ရက်ကိုတိစောက်ခဲ့ကြပါသည်15ရာစုနောက်ပိုင်းနှင့်16ရာစုအစောပိုင်းတွင်ဥရောပသားတို့အမေရိကန်နှင့်ဆက်သွယ်လာကြသောအခါတွင်စွန့်စားရှာဖွေသူများနှင့်ကုံသွဲများသည်ပြောင်းမှုကိုဥရောပသို့ပြန်လည်တည်ယူသွားခဲ့ကြပြီးအခြားနိုင်ငံများနှင့်မိတ်ဆက်ပေးခဲ့ကြပါသည်ပြောင်းမှုသည်ရာသီဥတုအမျိုးမျိုးတွင်စိုက်ပျိုးနိုင်မှုနှင့်လူကြိုက်များမှုတို့ကြောင့်တစ်ကမ္ဘာလုံးသို့ပြန့်နှံ့လာခဲ့တာပဲဖြစ်ပါတယ်ရှင်။ဒေတာစတူဒီယိုရဲ့တင်ဆက်မှုကိုကြည့်ရှုနားဆင်ပေးကြတဲ့တယောက်ချင်းတိုင်းကိုကျေးဇူးထူးပြီးနှိပ်ရှိပါတယ်ရှင်။နောက်ထပ်ဗီဒီယိုသစ်တင်မှာပြန်လည်ဆုံတွေ့ကြမယ်နော်။